ကံကြီး၂၉အငငယ်၁မှ၁၃ဒုက္ခရတ္တိတာမနာရှိအဆွေမျိုး၌ပါဠိယမနာရှိမခိရကိလဟေပိရဒုမစင့်သက်တော်သလောပီတမီမာလာနောအခေါဂလာမိလကတိရသာတို့တီလာ၍ပရိသက်စည်းဝေးရာတဲတော်တကာနမောရှိနှင့်ရပရဟိအေလစာ မင်းများပြိတ္တများအပေါင်းတို့ရှင့်မှရက်လျေအကျွန်ုပ်တို့ဤအဖသည်တော၌သေပါ၏။ဒါရဖျားတဖြစ်၌ဆူဝေသောအပေါင်းသင်ကိုရဤအပေါင်းသင်၌မပါမိမိအပြစ်ကြောင့်သေပါ၏။သူ၌တားယောက်ျားမရှိပါ။ထို့သောတားယောက်ျားမရှိသောကြောင့်အကျွန်ုပ်တို့အဖဤအမည်သည်ကျွန်ုပ်တို့အဆွေအမျိုး၌ပြောက်ပြပါမည်လို့ အတေနို့တူအဖအီးညီကိုတို့နဲ့အတူကျွန်တို့အားအမွေပေးပါဟုရှောက်ကြီတို့့အမှုကိုမောရှိတီသာဝရဘုရားရှိတော်၌ຖားလိຖာဝရဘုရားကလည်းဇလောပိုက်တမီတို့၏စကားသည်လျှောက်ပတ်ပြီအကယ်စင်စက်တို့့အဖအီးညီကိုတို့နဲ့အတူအမွေခံရတော့အခွင့်ကိုတို့့အားပေးရမည်တို့့အဖအီးအမွေဥစ္စာသည်တို့့လက်သို့ရောက်စေရမည် တဲ့ဒီအီကြေလံအမျိုးသားတို့အာဆင့်ဆိုရမည်မှလူဒီတာရောက်ချာမရှိဘဲတည်ရင်သူဤအမွေအဥ္စာကိုသူဤသမီးလက်သို့ရောက်စေရမည်သမီးမရှိရင်သူဤအမွေအဥ္စာကိုသူဤညီအကိုတို့အားပေးရမည်ညီကိုမရှိရင်အမွေအဥ္စာကိုဗကြီဗထွေးတို့အားပေးရမည်ဗကြီဗထွေးမရှိရင်သူဤအဆွေမျိုး၌နီးဆက်ရင်းချသောပောက်ဖို့အားပေး၏ တိ多多ု့တို့ဒီပိုင်ရမည်။ဤရေကသာရတ်ပြားဒီမောရှိအားမှားထတော်မှုဒီအတိုင်းဤဒေလာအမျိုးသားတို့၌စီရင်ထုံးပွက်ချက်ဖြစ်စေဟုမောရှိအားမိန်တော်မူ၏။အငရဆက်နှစ်မှ34တပန်သာရတ်ပြားကတင်ဒီဤအာဘရင်တုံဘို့တက်လိုဤဒေလာအမျိုးသားတို့အားငါပေးသောပြည်ကိုကြည့်ရှုလိုတို့ပြီမှတင်အကိုအယုံဒီ မိမိလူမျိုးစည်းဝေးရာသို့တောတကဲ့သို့တင်းတည်လေတော့ရမည်အကြောင်းမူကားပရိတ်တောဒီဇိနာတော်ကာဒီရှာရမေရိဘတ်ဆိုင်အနား၌ယုံရင်ခက်ပြုကြတော်အခါတင်းတို့ဒီငါးစကားကိုဆန့်ကျင်ပဲ့ပြု၏သူတို့ရှိမှငါ့ကိုမယုံမသေးပြုသောအပြစ်ရှိသည်ဟုမောရှေအားမိန်တော်မူ၏ မောရှိကလည်းသာရတ်ဘိယာယိပရိတတုဒီအသိမရှိသောတိုးကဲ့သို့မဖြစ်မိအကြောင်းခတ်သိန်းသော درواز သို့အတက်ဝိညာဉ်ကိုအစိုးရတော်မူသောဘိယာသခင်သာရတ်ဘိယာဒီဤပရိတတုရှိ၌ထွက်ဝင်နိုင်သောသူပြင်တို့ထုတ်ခြင်းအတွင်းတို့တွင်ခြင်းအမှုကိုတတ်နိုင်သောသူသုံးတော်တယောက်ကိုသူတို့အပေါ်မှာခံထားတော်မူပါစေတော်ဟုသာရတ်ဘိယာအားလျှောက်လေ၏ ကာရပြာကလေဝိညာဉ်တော်ကိုရသောနှုတ်ဣသားယောရှုကိုခေါ်၍တည်းလက်ကိုသူ့အပေါ်မှာတင်တော်ယေပရောဟိတ်ဧလစာရှိပြိတ္တအပေါင်းတို့ရှိ၌သူ့ကိုထား၍မှားခဲ့လောဣဒေလအမျိုးသားအပေါင်းတို့သည်သူဤစကားကိုနားထောင်ပြီးအကြောင်းတင်းဤဘုံတရေချို့ကိုသူ့အပေါ်၌တင်ထားလောထိုသူသည်ယေပရောဟိတ်ဧလစာရှိမှရပ်တော်အခါ ယေပရောဟိတ်ဒီတာရုရဖျားရှေ့တော်၌ဥရိစီရင်ဆုံးဖြတ်တော်တရားတိုင်သူအွဲ့မေးမြန်းရမည်သူစီရင်သည့်အတိုင်းသူနှင့်သူဣဒရေလအမျိုးသားပရိသတ်အပေါင်းတို့သည်ထွက်ဝေးရကြမည်ဟုတာရုရဖျားဒီမောရှိအားမှားထားတော်မူသည့်အတိုင်းမောရှိပြုလေယောရှုကိုခေါ်၍ယေပရောဟိတ်အဲလဇာရှေ့ပရိသတ်အပေါင်းတို့ရှေ့၌၌၌တူအပေါ်မှာလက်ကိုတည်၍ မာဂေလီီတူဒိုထရာပီယာဒီမောရှိအဖြင့်ပြည်ညတ်ထားတော်မူ၏အခန်းကြီး26အငယ်13မှ10တဖန်မောရှိအားထရာပ္ဖျားကတင်းဒီအီထရလအမျိုးသားတို့အားဆဲဆိုရမည်မှငါဤပူဇော်တကာကို၎င်းငါအဖို့မှွေးချိုင်သောအနှံ့ရှိစေခြင်းက မိဖြစ်ပြုသောနိုင်အစဟရတ်ကို၎င်းအချိန်တန်မှငန်းအားပူဇော်ခြင်းကတတိပြုအပ်ကြမည်တပံဆိဆူရမည်မှနေတိုင်းအစဉ်အမြဲမိရှုရရဖြစ်အခါမလဲအပြစ်မပါသောတိုးတငယ်နှစ်ကောင်ကိုဒါရတ်ဖျက်အားမိဖြစ်ပူဇော်ရမည်နန်နဲ့ရနိုင်တိုးတငယ်တကောင်ညံဦးရနိုင်တကောင်ကိုပူဇော်ရမည်တန်တွင်ဤကိုထောင်း၍ရသောတန်တွင်စီ သုံးလောကနှင့်ရောတော်မှုညက်တော်မဲကိုလည်းပူဇော်ရမည်။ဤွေကတိနာတော်ပေါ်မှာစည်ရင်တော်မှုသည့်အတိုင်းဒါဝရဖြားဖို့မြွေးကြိုင်သောအနက်နှင့်မိဖြင့်ပြုသောပူဇော်တက္ကအစဉ်အမြဲပြုအပ်သောမိရှုရာရဖြစ်သည်တည်း။သုံးတငယ်တကုံနှင့်အတူသုံးလောင်းရာပူဇော်တက္ကဖို့စပိယေသုံးလောကကိုပူဇော်၍တန်ရှင်းရာဌာန၌သုံးလောင်းရာပူဇော်တက္ကဖို့ ကာရပြံအတုံလုံးရမီအချောသောသိုးတငယ်ကိုညံဦးရ၌ပူဇော်သောအခါနန္နေရ၌ဘိုးစဉ်ပူဇော်တက္ကသုံလုံးရပူဇော်တက္ကပါတိနီတူပါလျက်ဒါရပြံအဖို့မွေးကြင်သောအ내နှင့်ပြည့်စုံ၍မိဖြင့်ပူဇော်သောရစ်ကိုပြုရမီနေတိုင်းအစဉ်ပူဇော်သောမိရှုရရစ်သုံလုံးရပူဇော်တက္ကမှတပါ ဥပ္ပုညေရနိုင်အခမ်းမလေအပြစ်မပါသောတိုးတငယ်၄កောင်ကို၎င်းတုံးလုံးရပူဇော်တက္ကပါလေဘောဇင်ပူဇော်တက္ကဖို့ဆီရိုးသောမုညက်နှောင်းအိုးမဲကို၎င်းပူဇော်ရမည်အင်္ဂေသေမဆင်္ဂံလဆန်းတည့်ရနေ့၌အသက်ပြူသောနွားတိ၄កောင်တိုးတိ၄កောင်အခမ်းမလေအပြစ်မပါသောတိုးတငယ်၆កောင်တို့ကို သာရပြာအာမိရှုရရစ်ပြုပြီပူဇော်ရမည်။ငွားတကံအဖို့စီရောသောမုညက်တုံးအုံးမင်းတိုးတကံအဖို့စီရောသောမုညက်နှောင်းအုံးမင်းတိုးတငယ်တကံအဖို့စီရောသောမုညက်တောအုံးမင်းစီဒီဟုသောဘောစဉ်ပူဇော်တကံနှင့်တကွာသာရပြာအာမိဖြင့်ပူဇော်၍မိရှုရရစ်ကိုပြရမည်။တွန်လုံးရပူဇော်တကံဖို့က နွားတကောင်နှင့်စပြည့်ရ6လောကတိုးတကောင်နှင့်4လောကတိုးတငဲတကောင်နှင့်3လောကကိုပူဇော်ရမည်ထို့သော Lagrangian အစင်မပြတ်မိရှုရရစ်ကိုပူဇော်ရမည်နေတိုင်းအစင်ပူဇော်သောမိရှုရရစ်တွင်လောင်းရပူဇော်တကာမှတပါအပြည့်ပြည့်ရရစ်ဖို့ဓာရုဏ်းပြန်အာစိတ်တငဲတကောင်ကိုလည်းပူဇော်ရမည်အငရဆက်ချုပ်မှာ25င ပထမလာတစ်ဆယ်လေးရည်နိုင်ဒါရုပ္ပယိပတ္တခာပွဲဖြစ်၏၎င်းလာတစ်ဆယ်ငါးရည်နိုင်ပွဲကိုခံရမည်ခொနရပလုံးတစီမဲမုံကူဆိုင်ရကြမည်ပထမနေ့နိုင်တမစီဝေချင်းကိုပြုရမည်လောကီအလုတ်ကိုမလုရဒါရုပ္ပယအာမီဖြင့်ပူဇော်သောရည်တိဟုသောအတ္တပိယတို့ညှာချိ၎င်းတိုးထီး၎င်းအခမ်းမလဲအပြစ်မပါသော တိုးတငေခွနကောင်တို့ကမိရှုရရစ်ပြွ့ဝေပူဇော်ရမည်။နွားတကောင်လင်းစီရောသောမုံညက်သုံးအုံးမေတိုးတကောင်လင်းနှအုံးမေတိုးတငေခွနကောင်ဆစ်အောင်တကောင်လင်းတအုံးမေစီနှင့်ဘောဆေပူဇော်တကံပြုရမည်။အပြစ်ဖြေခြင်းကိုပြုအပ်သောကအပြစ်ဖြေရာရစ်ဖို့ဆိတ်တကောင်ကိုလည်းပူဇော်ရမည်။ဤရအစဉ် နတ်ရက်တိုင်းပူဇော်သောမိရှုရရင့်မှတ်တပါထိုရင့်မြန်းကိုထပ်၍ပူဇော်ရမည်ထိုတို့အစီအမဲပူဇော်သောမိရှုရရင့်တုံးလုံးရပူဇော်တက္ကမတပါခொနည်းပလုံတဏိတဏိလင်သာဝရဖြန်းအဖို့မွေးကြင်သောအနက်နှင့်မိဖြစ်ပြုသောပူဇော်တက္ကအစာဟရတ်ကိုပူဇော်ရမည်သဒ္ဓမနေ၌လေဓမ္မစည်းဝေးခြင်းကိုပြုရမည်လောကီအလုတ်ကိုမလုတ်ရ အင်္ဂိဏစေချုံမ31ထိုမှလည်းပါတည်ခွနတည်စေပြီးမှဘောဇင်ပူဇောတကအတ္တကိုဒါဝရဖျားထံတော်သို့ဆောင်ခဲ့သောဤအူတီသောအတိဤရေဓမ္မစည်းဝေးခြင်းကိုပြရမည်လောကီအလုတ်ကိုမလုရဒါဝရဖျားဘုဘူးမြင့်ကြိမ်သောအနေနှင့်မိရှုရရစ်ဖို့အသက်ပြူသောနွားကြီးနှကောင်တိုးကြီးတကောင်အခါမလေသောတူးတငယ်ခုနှစ်ကောင်တို့ကူ ပူဇော်ရမည်။လောအပ်ကောင်လင်းစီရိုးသောမူညက်သုံးအုံးမဲတို့တကောင်လင်းနှောင်းအုံးမဲတို့တငဲခွနကောင်စီအောင်တကောင်လင်းတအုံးမဲစီနည်းဘောဇင်ပူဇော်တကံပြုရမည်။အပြည့်ပြည့်ချင်းကိုပြုအပ်သောကစိတ်တငဲတကောင်ကိုယ်လေးပူဇော်ရမည်။ထို့တို့အစဉ်အမြဲပူဇော်၍မိရှုရာရက်ဘောဇင်ပူဇော်တကံမှတပါး လုံးလုံးရပူဇော်တက္ကနဲ့တကွာအပြစ်မပါသောရေကောင်များတို့ကိုထပ်၍ပူဇော်ရမည်ခိုင်းနေစနေကိုအငဲ့တင့်မှဆက်တဲ့တတ္တမလပထမနေ့ရက်၌ဓမ္မစည်းဝေးခြင်းကိုပြုရမည်လောကီအလုတ်ကိုမလုရတပိုးမှောက်ချင်းကိုပြုရသောနေ့ဖြစ်၏သာဝရဘုရားအဖို့ွေးကြိုင်သောအနက်နှင့်မိရှုရာရစ်ဖို့ အတေပြူတော်နွားတိတကောင်တိုးတိတကောင်အခမ်းမလဲအပြည့်မပါတော့တိုးတငယ်ခொနကောင်တို့ကိုပူဇော်ရမည်နွားတကောင်ချင်းစီရောတော်မုံညက်သုံးအုံးမင်းတိုးတကောင်လည်းနှအုံးမင်းတိုးတငယ်ခொနကောင်ဆီအောင်တကောင်လည်းတအုံးမင်းစီနှင့်ဘောဇင်ပူဇော်တကားပြုရမည်အပြည့်ပြည့်ချင်းကိုပြုဝံတော့ကအပြည့်ပြည့်ရရစ်ဖို့ဆိတ်တငယ်တကောင်ကိုလည်းပူဇော်ရမည် သောတို့သုံစံရှိသည့်အတိုင်လဇန်းညမီးရှုရရင့်နှင့်သူဤဘောဇင်ပူဇော်တကနေတိုင်းပြုသောမီးရှုရရင့်နှင့်သူဤဘောဇင်ပူဇော်တကတုံးလုံးရပူဇော်တကမှတ်တပါဒါရဖျားအမှုမွေးကြိုင်သောအနက်နှင့်မီးဖြင့်ပြုသောရင့်ပူဇော်တကကိုပူဇော်ရမည်လကောင်းလဓတမနေ့ရက်၌ဓမ္မစီဝေးခြင်းကိုပြု၍ချိုးချံစွာကျင့်ရမည် ပေအလုတ်ကိုမြမလုတ်ရဒိုနေနိုင်သာရဖျားဖုမွေးကြိုင်သောအနက်နှင့်မိရှုရရစ်ဖို့အသက်ပြိုသောနွား3ဒီကောင်တိုး3ဒီကောင်အခါမလဲအပြစ်မပါသောတိုးတငယ်5ကောင်တို့ကိုပူဇော်ရမည်နွား3ဒီကောင်နှင့်ဆီရောသောမုတ်ညက်3အုံးမဲတိုး3ဒီကောင်နှင့်နှောအုံးမဲတိုးတငယ်5ကောင်စီအောင်ဒီကောင်နှင့်တအုံးမဲ4နှင့် ဘောဇင်ပူဇော်တကပြရမည်အပြစ်ပြရာရစ်ဖို့လေစိတ်တငယ်တဲ့ကောင်ကိုပူဇော်ရမည်ထို့သို့အပြစ်ပြခြင်းကအပြစ်ပြရာရစ်အစင်းမြဲပြူသောမိရှူရာရစ်သူဤဘောဇင်ပူဇော်တကဒွန်းလုံးရာပူဇော်တကမှတပါထက်၍ပြရမည်အငြိစိနှစ်မှ19လကောက်လ35ရက်နေ့၌ဓမ္မစည်းဝေးခြင်းကိုပြရမည် လောကီအလုအကိုမလုဘဲခုနှစ်ရပလုံးသာရဖျားဖွ့ပွဲခံရမည်ပထမနေ့၌သာရဖျားဖွ့မွေးကြိုင်သောအ냇နှင်းမိဖြင့်ပြူသောမိရှုရရရစ်ဖွ့အသက်ပြူသောနွားထိ73ခေါင်တိုးထိ9ခေါင်အခမ်းမလဲအပြစ်မပါသောတိုးတငယ်14ခေါင်တို့ကိုပူဇော်ရမည်နွား73ခေါင်စီအောင်တကောင်ရင်းစီရိုးသောမုံညက်3အုံးစီ တိုးနှကောင်ဈေးအောင်တကောင်နဲ့နှောအမဲစီတိုးတငေး၁၄ကောင်ဈေးအောင်တကောင်လင်းတအောမဲစီနဲ့ဘောဇင်ပူဇော်တကာပြုရမည်အပြစ်ပြရာရိပ်ဖို့စိတ်တငေးတကောင်ကိုအစင်အမဲပြုသောမိရှုရရင့်နဲ့ဘောဇင်ပူဇော်တကာတွန်လုံးရပူဇော်တကာမှတပါထား၍ပူဇော်ရမည်ဒုတိယနေ့၌အသက်ပြူသောနှာတိ၇၂ကောင်တိုးတိနှကောင်အခမ်းမလေအပြစ်မပါသော တူတငယ်14ကောင်ကို၎င်းတူနွားတူတငယ်အနေအမအလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကာတွုံးလုံးရာပူဇော်တကာကို၎င်းအပြစ်ဖြေရာရစ်ဖို့ဆိတ်တငယ်တကောင်ကို၎င်းအရှင်မဲပြုသောမိရှုရာရင့်နှင့်ဘောဇင်ပူဇော်တကာတွုံးလုံးရာပူဇော်တကာမှတပါထပ်၍ပူဇော်ရမည်။ကံငေ28မှ28 တတိယနေ့၌နွားတိဆက်တဲ့ကောင်တိုးတိနကောင်အကားမလဲအပြစ်မပါတော့တိုးတငဲ46ကောင်ကို၎င်းတိုးနွားတိုးတငဲအနေအများလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကာတွုံးလုံးရာပူဇော်တကာကို၎င်းအပြစ်ပြရာရစ်ပု60ကောင်ကို၎င်းအစင်းအမြဲပြူသောမိရှုရာရစ်နှင့်ဘောဇင်ပူဇော်တကာတွုံးလုံးရာပူဇော်တကာမှတပါး ထရွေပူဇော်ရမည်စဒုထနေ၌နွားတိဆေကောင်တိုးတိနေကောင်အခမ်းမလဲအပြစ်မပါသောတိုးတငယ်၄၄ကောင်ကို၎င်းတိုးနွားတိုးတငယ်အ ਨੇ မြလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကတုံးလုံးရာပူဇော်တကကို၎င်းအပြစ်ဖြေရာရစ်ဖို့ဆိတ်တကောင်ကို၎င်းအစင်းအမြင်ပြုသောမိရှွေရာရင့်နှင့်ဘောဇင်ပူဇော်တကတုံးလုံးရာပူဇော်တကမှတပါး တကျွေပူဇော်ရမည်ပြိစမနေ၌ညှာတိ9ကောင်တူးတိ2ကောင်အခမ်းမလဲအပြစ်မပါသောတူးတငင်14ကောင်ကို၎င်းတူးညှာတူးတငင်အနေအများလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကာတုံလောင်ရပူဇော်တကာကို၎င်းအပြစ်ဖြေရာရစ်ဖို့ဆိတ်တငင်10ကောင်ကို၎င်းအစင်အမြဲပြုသောမိရှုရာရင့်နှင့်ဘောဇင်ပူဇော်တကာ တွန်းနှောင်းရာပူဇော်တကာမှတပါထပ်၍ပူဇော်ရမည်အငြင်းစနေကူမှ40သတ္တမနေ့၌90ရှိကောင်20ရှိကောင်အခမ်းအမလည်းအပြည့်မပါသောတိုးတငင်14ကောင်ကို၎င်းတွူးနွားတိုးတငင်အနည်းများလိုက်ထုံးစံရှိသည့်အတိုင်းဘောစဉ်ပူဇော်တကာတွန်းနှောင်းရာပူဇော်တကာကို၎င်း အပြည့်ပြည့်ရစ်ဖို့စိတ်တက္ကောကို၎င်းအစင်းအမြဲပြုသောမိရှုရရင်နှင့်ဘောဇင်ပူဇော်တကာတုံးလုံးရာပူဇော်တကာမှတပါထပ်၍ပူဇော်ရမည်တသမာဒီ၌နွားတိခဏကောင်တိုးတိနကောင်အခါမလဲအပြစ်မပါသောတိုးတငယ်24ကောင်ကို၎င်းတိုးနွားတိုးတငယ်အနေအများလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကာ တွန် erm ががးလေののののာင်ののးရပူဇော်တကာကို၎င်းအပြစ်ဖြေရရစ်ဖို့စိတ်တကောင်ကို၎င်းအစင်အမြဲပြုသောမိရှုရရင့်နှင့်ဘောဇင်ပူဇော်တကာတွန်းလောင်းရပူဇော်တကာမှတပါထက်၍ပူဇော်ရမည်အာထမနေ၌ဓမ္မစည်းဝေးခြင်းကိုပြုရမည်လောကီအလုတ်ကိုမလုတ်ရထိုနည်း၌သရဖြယအဖို့မွေးကြိုင်သောအ내နှင့်မိဖြင့်ပြုသောမိရှုရရစ်ဖို့နွားတိတကောင် တို့တီတေကောင်အခါမလဲအပြစ်မပါတော့တိုးငွေခုနကောင်ကို၎င်းတူနွားတိုးငွေအနည်းအလိုက်ထုံးစံရှိသည့်အတိုင်းဘောဇင်ပူဇော်တကာတွန်းလောင်းယာပူဇော်တကာကို၎င်းအပြစ်ဖြေရာရစ်ဖို့စိတ်တေကောင်ကို၎င်းအစင်အမြဲပြုတော့မိရှွေရာရင့်နှင်းဘောဇင်ပူဇော်တကာတွန်းလောင်းယာပူဇော်တကာမှတပါထပ်၍ပူဇော်ရမည်ထို့ထို့တစ္ဆာဂတိရှိ၍ ပြူသောပူဇောတကအလိုလိုပြူသောပူဇောတကမိရှုယပူဇောတကဘောစင်ပူဇောတကတွုံးလုံးယပူဇောတကမေတ္တဟာယပူဇောတကမှတပါချင်းချက်သောပွေးတို့၌ဒါရွှေပြားအားထပ်၍ပူဇော်ရမည်ဟုမိန်တော်မူ၏ထို့သောမောရှိသည်မိမိအားဒါရွှေပြားမှားထသောမူတမယတို့ကိုဤကြေလအမျိုးသားတို့အားစိတ်ဆူလေ၏ ကံကြီး30အငယ်တင့်မှန်ရှစ်တပန်းသာရဖျားမိနှော်မှုသောစကားကိုမောရှိသည်ဣဒရီလာအမျိုးသားတို့တွင်အမျိုးအနွယ်တို့၌ဖြစ်တော်သူတို့အားဆင့်ဆိုသည်ကားလူယောက်ျားသည်သာရဖျားအသ္ဆာကတိပြုတော်၎င်းကိုယ်စိတ်ဝိညာဉ်၌ချီနှောင်၍ကျင်းဆူခြင်းကိုပြုတော်၎င်းမိမိပြောသောစကားကိုမဖြက်မိမိနှုတ်ထွက်ရှိသည့်အတိုင်းပြုရမည် မိမသည်အဖအိမ်၌အတက်ငယ်စဉ်အခါသာဝရပြားအသ္စာကတိပြုတော်၎င်းကို၌ကိုချီနှောင်တော်၎င်းထိုသ္စာစကားကိုစိတ်ဝိညာဉ်၌ချီနှောင်တော်စကားကိုအဖသည်ကြားလျက်တိတ်ဆိတ်စွာနေလျင်ထိုသ္စာစကားရှိသည်မြတ်တို့နှင့်ကိုစိတ်ဝိညာဉ်၌ချီနှောင်တော်စကားဖူးသည်မြတ်တို့သည်တီရကြမည်။သို့မဟုတ်အဖသည်ကြားတော်နေ၌ မေတ္တာလင်ထိုတစ္ဆာဇကားမိမြကိုယ်စိတ်ဝိညာဉ်၌ခြ ින ုံသောဇကားမိမြမတီးရအဖမေတ္တာသောကြောင့်သာရဖျားလွတ်တော်မူมิမိမသည်လင်ရှိလျက်တစ္ဆာကတိပြု၍ကိုယ်စိတ်ဝိညာဉ်၌ခြ ින ုံခြင်းငှာနှုတ်မွက်တော်အခါလင်သည်ကြားလင်၎င်းကြားတော်နေ၌တိတ်ဆိတ်စွာနေလင်၎င်းထိုတစ္ဆာဇကားကိုယ်စိတ်ဝိညာဉ်၌ခြ ින ုံသောဇကား ဒီရမြည်သို့မဟုတ်လင်းဒီကြားသောနေ၌မြစ်တာလင်ထိုတစ္ဆာကကိုယ်စိတ်ဝိညာဉ်၌ချီหนောင်သောစကားကိုလင်းဒီပယ်၍ธารရဖြစ်လေလွတ်တော်မူမီအငယ်၉၆လင်းသေးသောမိမလင်းနှင့်กว่าသောမိမသည်ကိုယ်စိတ်ဝိညာဉ်၌ချီหนောင်သောတစ္ဆာကတိအလုံးစုံတို့သည်တီရကြမြည်လင်းအိမ်၌ရှိစဉ်အခါ တစ္ဆာကတိပြုတော်၎င်းကျင်းဆူခြင်းအပြင်ကိုယ်စိတ်ဝိညာဉ်၌ခြີນအောင်တော်၎င်းလင်းဒီချားတော်လဲမမြစ်တာတိတ်စိတ်စွာနေလင်ထိုတစ္ဆာကတိရှိသမျှကိုယ်စိတ်ဝိညာဉ်၌ခြີນအောင်ခြင်းရှိသမျှတို့သည်တီရကြမည်ဒို့မဟုတ်လင်းဒီချားတော်နေ၌ရှင်းရှင်းပယ်ဘူးလင်တစ္ဆာကတိနှင့်၎င်းစိတ်ဝိညာဉ်၌ခြີນအောင်ခြင်းနှင့်၎င်းဆိုင်သောစကားမြည်မြတ် မတီးရလင်းဒီပေသောကြောင့်သာရဗျားလေလွတ်တော်မူမီခပ်သိမ်းသောတစ္ဆာကတိချိုးခြံစွာကြင်ကျင်းနှင့်ဆိုင်းသမျှသောအချီတောင်းကျင်းဆူခြင်းတို့ကိုလင်းဒီတီစေပိုင်သောအခွင့်ပယ်ပိုင်သောအခွင့်ရှိ၏လင်းဒီတနည်းထက်တနည်းတိတ်စိတ်စွာနေလင်းမရပြူသောတစ္ဆာကတိရှိသမျှတို့နှင့်မရ၌ချီနှောင်ခြင်းရှိသမျှတို့ကိုတီစေ၏ ကြားသောဤ၌တိတ်ဆိတ်စွာနေသောကြောင့်တည်စေပြီထိုစကားကိုကြားသောနေ့နောက်မှလင်းဒီပေအံ့သောငါပြုလင်မယားအပစ်ကိုကိုတိုင်းခံရမည်ဤ၍ကမယားနှင့်လင်းဆက်ကြ၌၎င်းအဖအိမ်မှာအသက်နှုแหนသောတမိနှင့်အဖဆက်ကြ၌၎င်းမောရှေအဖျင်သာဝရဖျားထားတော်မူသောပြည့်ညတ်တရားဖြစ်သည် ကံကြီး37အငဲတက်မှဆက်နှစ်တပန်းသာရဖျားကမီးဒရန်အမျိုးသားတို့သည်ဤဒရလာအမျိုးသားတို့ကိုပြစ်မှားသောအပြစ်လျောက်ဤဒရလာအမျိုးသားဘင်း၌နေ၍တရားစီရင်လောတို့အပြစ်မှတင်းသည်မိမိလူမျိုးစီဝေးရာသို့တွားရမည်ဟုမောရှေအားမိန်တော်မူ၏မောရှေသည်လည်းလူများတို့ကိုခေါ်၍အချို့တို့သည်လက်낵ကို깟လျက် မီကြံအမျိုးသားတို့တို့စစ်ချွေ vartheta ဖျားပဲ၌တရားစီရင်စီဤဒေလာအမျိုးအွယ်တို့တွင်တမျိုးတမျိုးတဲကလူတထောင်စီရွေ၍စစ်ချီစီဟုစီရင်သည့်အတိုင်းဤဒေလာအမျိုးသားအထောင်အထောင်တို့တွင်တမျိုးတမျိုးတဲကစစ်တိုက်လက်နေပါသောသူတထောင်စီလူပေါင်း၁၂၀၀ကိုအတ်၍မောရှိသည်ထိုသူတို့ကိုလည်းကောင်း တမ်းရှိ endo လက်နေနှီးတကွာမှုော်ယာတဘိုးတို့ကို ꨄ တော့ရစ်ဘရဟိအေးလဆာတာဖိနဟကို၎င်းစစ်ချီစေ၏မောရှေအားသာရပြာမှားထားတော်မူသည့်အတိုင်းထိုသူတို့သည်မိဒရန်အမျိုးသားတို့ကိုတတ်၍လူယောက်ျားအပေါင်းတို့ကိုတတ်ကြ၏အသေးတတ်ချင်းကိုခံရသောသူတို့တွင်အေဝိရေကင်းဇူရခူရရေဘဒီဟုသောမိဒရန်မင်းကြီး နာဘာပကြီပေါ်တာဘလန်ကိုလေဒါနှင့်တတ်ကြီဤဒေလာအမျိုးသားတို့သည်မိဂရန်မိမများသူငယ်များတို့ကိုလက်ရသိမ့်ယူ၍တိုးဆိတ်နှောအဆရှိသောအဥ္စာအလုံးစုံတို့ကိုလူဥ်းကြီမိဂရန်အမျိုးသားတို့နေသောမျိုးရွာရှိသမျှတို့ကိုမိရှို့ကြီဖမ်းရသောလူသရိစံင်းတကွာ လေယာဩစာအလုံးစုံတို့ကိုတိမ့်သွာ၍မောဘလွင်ပြင်ယော်ဒန်မြစ်နားယေရိခေါမြို့တစ်ဖက်၌တတ်ချလျက်နေသောမောရှိယေပရဟိတ်အေလာဇာဣတွေလာအမျိုးသားပရိတတ်တို့ထံသို့ဆောင်ခဲ့ကြ၏အငရစတုမှ20မောရှိနှင့်ယေပရဟိတ်အေလာဇာမှဆက်၍ပရိတတ်တို့၌မင်းအပေါင်းတို့သည်ကျိုးဆိုးခြင်းက တပြင်းတို့ထွက်သွားကြ၏မောရှိသည့်စစ်တပ်များမှပြန်လာသောတပ်မှုများဘူမင်းများတို့ကိုအမျက်ထွက်၍တင်းတို့သည်မိမအပေါင်းတို့ကိုကြောင့်အသက်ရှင်စေကြသည်။ဤဒွေလာအမျိုးသားတို့သည်ပေခုရဖျားအမှု၌သာရုဖျားကိုပြင်ပားစေခြင်းဟ။ဤမိမတို့သည်ဘာလံပြေးသောအကြံကိုလက်၍ပြုတ်ကြသောကြောင့်အရုဖျားဤပြင်တ၌ ပေးရောက်လေသည်တကားထိုကြောင့်သူငယ်ယောက်ျားအပေါင်းကို၎င်းယောက်ျားနှင့်ဆက်ဆံမှုသောမိန်းမအပေါင်းကို၎င်းတတ်ကြလောယောက်ျားနှင့်မဆက်ဆံမှုသောမိန်းမငယ်အပေါင်းတို့ကိုမိမိတို့အဖို့အသက်ချမ်းသာပေးကြလောတင်းတို့သည်ခொနည်းပတ်လုံးတက်ပြင်းမှနေရကြမည်လူကိုတတ်သောသူအသေးကောင်ကိုထိသောသူအပေါင်းတို့ကိုကို၎င်းတင်းယူသောသူတို့တို့ကို၎င်း တတိယနေ့တတ္တမနေ့၌စင်ကြဲစ <laughs> ေကြလော့သင်တို့အဝတ်နှင့်တည်တစားရှိသည်မြ၌ဆိတ်မွေးဖြင့်ရက်တော်အရာတစ်သားဖြင့်လုတ်တော်အရာရှိသည်မြတို့ကိုစင်ကြဲစေကြလော့ဟုမှာထားလိ။အငြင်းသက်တမနစနလီရေဘရဟိတ်အီလက်သာဒီလေစစ်တိုက်တော်သောစစ်သူရဲတို့ကိုခေါ်၍ မောရှိနိုင်သရဖျားထားရမှုသောပြဉ္ညာတရားဟုမူကရွှေငွေជីဝါတန်ជីဖြူကဲ့အဆရှိသောမိကိုခံနိုင်သောအရာရှိသည်မြို့အလယ်၌တွားစေသည့်ဖြင့်စင်ကြယ်စီရမည်တို့ရတွင်စင်ကြယ်စီသောရေဖြင့်လဲစင်ကြယ်စီရမည်မိမခံနိုင်သောအရာရှိသည်ကိုရေအလယ်၌တွားစေရမည် ตํมะนีไนมิมิอวุโขโชภีมาสิญเจจิชิเวตัตเทเวโวนะจามิหุหมาทาลีอิอนเงนะสนะงามา31ดาวระพยากะเลเตนเนยปโรหิเอลาซาปริตะอสวีอเมียวตะจีโดทียะขุเลยะเตยอยู่เกโตอุษสาลูตริษังอปองโตโกอยู่หิแท่วะควเวปิลิน တဝက်ကိုစိမှုထမ်း၍အတိုက်တော်သောသူတို့အား၎င်းတဝက်ကိုပြိတအပေါင်းတို့အား၎င်းဝေပေလိုစစ်တိုက်တော်သောစသူရဲတို့သည်အရက်ပြင်းအားပြရသောအခွန်ကိုခွဲ၍လူ၊နွား၊မြင်းတိုးအကောင်900တွင်တကောင်ကိုကောက်ယူပြီးလျှင်သူတို့ခံရသောထဲ့ဝက်အဖို့တဲကနှုတ်၍ဒါရတ်ပြင်းရှိတော်၌ချီမြောက်ရာပူဇော်တကာပြုပို့ရာ ယေပရောဟိအဲလာဇာအပယမိဣဂရိလအမျိုးသားခံရသောထဲဝဲအဖို့တဲကလေလူနွားမြင်းတိုးဆရှိသောတိရိຊံမျိုးအကောင်90တို့တွင်တကောင်ကိုကောက်ယူ၍အာရဗျားဣတဲတော်ကိုစောင့်သောလေဝိသားတို့အားပေးရမည်ဟုမောရှေအားသာရဗျားမှာထားတော်မူသည့်အတိုင်းမောရှေနှင့်ယေပရောဟိအဲလာဇာတို့သည်ပြုလေ၏ ငါး32မှ49စစ်တူရဲတို့ဒီလက်ရတင်းယူခဲ့၍ကြံကျွန်းသောဥစ္စာပေါင်က 26,850, 91,200, 163,000ရောက်ချမ်းနှင့်မဆက်ဆံမှုသောမိမ39,000ရှိသည်ဒီစစ်တိုက်တွားသောသူတို့ခံရသောထက်ဝက်အဖို့က23,300 ခွန်၂၅၀၀ရှိသည်ဖြစ်၍ဒါဝရပြားခံရသောအခွန်က265ဂေါင်တီ၊နွား3600ရှိသည်ဖြစ်၍ဒါဝရပြားခံရသောအခွန်ကနွား900ခဏ္ဍီ၊မြေ3350ရှိသည်ဖြစ်၍ဒါဝရပြားခံရသောအခွန်ကမြေ60တကောင်တီ၊လူ1600ရှိသည်ဖြစ်၍ဒါဝရပြားခံရသောအခွန်ကလူ သုံးဆယ်နှစ်ယောက်တီဒါရုရဖျားမှားသားတော်မူသည့်တိုင်မောရှိသည်ရှိတော်၌ခြင်မြောက်ရာပူဇောတကာပြုပို့ရန်အခွန်ကိုယေပရိုဟိအေးလဇာအားအပလီဤတပန်စစ်တိုက်တော်သူတို့လက်မှမောရှိယူ၍ဤဒိလအမျိုးသား ပရိသတ်ကိုခံရသောထက်ဝက်အဖို့ကတူ3390000၊နွား36000၊မြဲ33500၊လူ16000ရှိသည်ဖြစ်၍ဣဂရေလာအမျိုးသားခံရသောထက်ဝက်အဖို့လူ300900တွင်တကောင်ကိုမောရှိကြောက်ယူ၍အရက်ပြားဤတေဒိုကိုစောင့်သောလေဝိသားတို့အားပေဤ သူတ <laughs> ို့ထာဝရဖျားမှာထားတော်မူ၏အငယ်68မှ54လူတရာ2009ဥ္တော့တတ်မှုများဘူမြားတို့သည်လဲမောရှေထံတို့ချင့်ကပ်၍ကိုရောဂျွန်တို့သည်ဥ္တော့စစ်သူရဲတို့ကိုစည်ရင်းယူပြန်၍လူတယောက်မြမယော့ပါထိုကြောင့်ထာဝရဖျားရှေ့တော်၌အသက်အဖိုးကိုဖြေဖို့ယံ လူအတီးအတီရသောရွှေတစာလေဆွေးလက်ကောက်လက်ဆုနေတောင်းနှခေါင်းဆွေးဘူးတို့ကိုဒါရတ်ဘုရားအားပူဇော်လျက်ဆောင်ခဲ့ပါပြီဟုပြောဆိုလျင်မောရှေနှင့်ယေပရဟိအဲလက်ဇာတို့သည်ထိုရွှေဒီဟုသောလုတ်ပြသောတစာရှိတတ်မြတို့ကိုခံယူကြ၏ထိုတို့စစ်သူရဲ့အတီးအတီတို့သည်မိမိတို့အဖိုးတင်းကျူ၍တတ်မှုများ ပူမြတို့သည်ဒါဝရဖျားအပူဇော်သောရွှေချိန်ပေါင်းကတန်69ပိတ်တာနှင့်အကြက်90ရှိတည်းတမူများဘူမြပူဇော်သောရွှေဘိုးမိုးရှေနှင့်ယေပရဟိတအဲလက်ဇာတို့သည်ယူ၍ဣတေလအမျိုးသားတို့ကိုဒါဝရဖျားအုံမေတော်မူဘို့ယာပြိတ္တစည်းဝိယတဲတော်၌ Twin သာကြ၏